မြန်မာစစ်မှုဥယျံစီမံကိန်းဝင်းထဲမှာစိုက်ပျိုးထားတဲ့ရှော့ဆိုင်ခေးမှာစေစောက်ပါဝင်တာကိုသိရှိခြင်းမရှိပဲရှော့ဆိုင်ပျိုးတာကိုသာခွင့်ပြုခဲ့တာဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကသတင်းမီဒီယာများနဲ့တွေ့ဆုံစဉ်မှာပြောကြားခဲ့တာပါသတိရန်ကုမ္ပဏီကတင်ပြခဲ့တဲ့ထဲမှာစက်ရုံသုံးကုန်းရှော့ပါဝင်ပြီးအဲ့ဒီထဲမှာစေးချောက်ပါဝင်တာကိုသိရှိခြင်းမရှိပဲရှော့ဆိုင်ပြိုးမှုအတွက်သာခွင့်ပြုခဲ့တာလို့ဝန်ကြီးချုပ်ကပြောကြားခဲ့တာပါမြန်မာနိုင်ငံမှာလက်ရှိစေးချောက်ကိုတရားဝင်စိုက်ပျိုးခွင့်ဥပဒေမရှိသေးတဲ့အတွက်စိုက်ပျိုးသူတွေဟာအရေးယူခံရမှာဖြစ်ပါတယ်။လူမှုကွန်ရက်စာမျက်နှာပေါ်မှာစေးချောက်စိုက်ပျိုးနေတယ်လို့ပြန့်နှံ့လာတဲ့အတွက်ပြည်ထောင်စုဝန်ကြီးဌာနကတွားရောက်စစ်ဆေးခဲ့ပြီးနောက်ဓာတုဗေဒစစ်ဆေးရေးဌာနကမန္တလေးရဲ့အဖြေအရစေးချောက်ဖြစ်ကြောင်းတွေ့ရှိတဲ့အတွက်အမေရိကန်နိုင်ငံသားတဦးစိုက်ကွင်းတာဝန်ရှိသူမြန်မာနိုင်ငံသား2ဦးနဲ့ထွက်ပြေးတိမ်းရှောင်နေတဲ့နိုင်ငံသားတအူးတို့ကိုငွေရပုံမှန်4ခုနဲ့ငဆုံမျိုးမှရဲတပ်ဖွဲ့စခန်းမှာမှုခွင့်ထားတာပါ။အခုလောလောဆယ်မှာအဲ့ဒီစိုက်ခင်းကိုမဖြတ်စည်းသေးပဲချိတ်ပိတ်ထားတယ်လို့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကဆိုပါတယ်။ဆေးဘက်ဝင် shopping စိုက်ပျိုးခြင်းကိုတချို့နိုင်ငံတွေမှာတော့တရားဝင်ခွင့်ပြုထားပါတယ်။ထိုင်းနိုင်ငံမှာဆိုရင်တရားဝင် license တင်ပြီးအခြားခံငိမ်ဆေးကြောက်ပါဝင်မှု100ခန့်လုံးမကျော်သော shopping များကိုစိုက်ပျိုးဝင်ပြုပြီးအမေရိကန်နိုင်ငံမှာဆိုရင်3,300ခန့်လုံးထက်မကျော်ရန်သတ်မှတ်ထားတာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေအရစေးကြောက်ပါဝင်မှုနှုန်းကိုရာခိုင်နှုန်းနဲ့သတ်မှတ်ဆုံးဖြတ်ခြင်းမျိုးမဟုတ်ပဲစေးကြောက်အာဏိသင်ပါဝင်ခြင်းရှိမရှိကိုဆုံးဖြတ်တာဖြစ်တယ်လို့လက်ရှိတာဝန်ထမ်းဆောင်နေတဲ့ရဲအယားရှိကြီးတွေကဆိုပါတယ် 3M အာဟာရစေးဝါးကုမ္ပဏီကတော့တဘာဝစေးဘက်ဝင် shopping စံသက်စိုက်ပျိုးခြင်းအချောက်ခံခြင်းအစီထုတ်ခြင်းထုတ်ပိုးခြင်းလုပ်ငန်းများကိုဆောင်ရွက်ရန်ခွင့်ပြုမိတ်ကိုပြီးခဲ့တဲ့နှစ်ဩဂတ်လ1ရက်ကရရှိခဲ့ပြီးဖြစ်တယ်လို့ကုမ္ပဏီကသတင်းထုတ်ပြန်ထားပါတယ်